ရှိဒီပကပအမိုဒီတွေကိုအမိတ်ပေးပြီးဈေးခိုင်းနေတယ်လူကနှစ်ဦးလည်းပဲရှိတယ်တဦးကမြွေးတော့တယ်တဦးကပန်ဆယ်လို့ဆိုတော့အပြန်မပါနော်ပန်ဆယ်လို့ဆိုတော့အပြန်မဒီနှစ်ဦးကပဲအောက်ကယူဂျီတွေကိုပေးအမိတ်ပေးခိုင်းတာလို့ပြောတာလို့ဆိုတာလို့ဆိုတာအရင်ဒီနေ့အတိတ်အဖိုင်ကိုဖွင့်မှာနော်ဒီနေ့အတိတ်အဖိုင်အမိတ်ပေးခိုင်းတဲ့အရာမလို့တဲ့လူတွေကိုဒလန်တက်ပြီးတော့မှရှင်းခိုင်းတာတွေဒါတွေအကုန်လုံးအရင်အခုချင်းစီပြောသွားမှာဆိုတော့နားထောင်ရှင်နေဆိုရင်နားထောင်မားလဲဆိုရင်မားကိုတိတဲ့အတိကိုပြန်ပြီးပြောပြတဲ့အရာတွေအားလုံးဒီထဲမှာပါတယ်ဒီထဲမှာအာဂျီနိုကအရင်ဘက်ဆယ်လိုတားကြီးလေးစားချစ်ခင်ခဲ့တဲ့ဟာကြီးလည်းအများကြီးပါတယ်မြို့ကတော့တင်းဆိုအရင်ကြီးလေးလေးလေးစားခဲ့တာကြီးပါတယ်ဒါတွေအကုန်လုံးပါတယ်ပုပ်ကိုကြီးမရှိဘူးပုပ်ကိုကြီးရှိအောင်ဘက်ဆယ်နဲ့တမနဲ့လင်းတူဖက်လည်းမဟုတ်စီးပွားပြင်ပန်းလည်းမဟုတ်မြို့ကတော့တင်းဆိုလည်းပို့ဆိုအဝေးကြီးပဲသူကတနေရာကိုကတနေရာကိုဆိုအရင်ဆိုတာအသေးမွားလေးကြီးလည်းမဟုတ်ဒါပေမဲ့ဒီလိုမိမသားတယောက်ကိုတော့လာပြီးလိန်လေကြတဲ့လူတွေတော့ဘတ်ဒီရိုက်တဲ့လူတွေကိုတစ်ခွချင်းတစ်ခွချင်းအရင်ပေါ်ပြပြီးပါအားလုံးမင်္ဂလာပါဒီနေ့မှာတော့ NUG MNOD ပကပပဖရီအားလုံးနောက်ွယ်ကကြိုးကြိုင်နေသူမှာ MNOD ဝင်ကြီးတွေမဟုတ်ပဲဒေါ်ပန်ဆယ်လိုနဲ့ဦးမျိုးရံနောင်သိန်းတာဖြစ်ကြောင်းစင်ကာပူနိုင်ငံမှမအိုင်ရင်ကဖော်ထုတ်လိုက်တဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်မအိုင်ရင်ဟာနှွေးဦးတော်လန်ရေးမစတင်မီစစ်အာဏာသိမ်းပြီးနောက်ပိုင်းကတည်းကစစ်ကောင်စီရဲ့ရက်စက်ရုံမှမှုတွေကိုအွန်လိုင်းပေါ်မှာဒစိုင်းမတ်မတ်တော်လန်တိုက်ခိုက်နေသူဖြစ်ပါတယ်လက်နက်ကင်လန်းစင်ကိုမြန်မာပြည်သူတွေရွေးချယ်လိုက်သည့်အချိန်တွင်လဲပြည်တွင်းရှိလက်နက်ကင်အင်အားစုမျိုးစုံကိုငွေကြေးအရပံ့ပိုးကူညီနေသူဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ပေါ်ပေါက်လာချိန်တွင် NUG အတွက်ဗန်ဒာငွေရှာပေးနေသောဒေါ်ပန်ဆယ်လိုနှင့်အလူငွေကောက်ခံသည့်ကိစ္စကိုအခြေပြုကမအိုင်ရင်အားဒလန်ဖြစ်တတ်မှတ်ချင်းခံခဲ့ရပါတယ်။ဒေါ်အိုင်ရင်ဘက်မှလည်းဒေါ်ပန်ဆယ်လိုနှင့်ဦးမျိုးရံနောင်သိန်းတို့ပူးပေါင်းပြီးပုပ်ကိုရေးအရမတင်မြတ်သူတွေကိုဒလန်ကောင်းစင်နဲ့ရှင်းလင်းနေကြောင်းတွေပါအချင်းချင်းထုတ်ဖော်လာသည်မူအဆုံးထိနားဆင်ကြည့်ရအောင်ဗျာ။ကျမမကင်ဘူးဒီ project ဆိုလည်းအပြန်မပေးတကယ်လူကြီးလူကောင်းနေတယ်အယူကြီးလူတွေနဲ့တွဲလောက်တဲ့လို့ဆိုသူဘာမှမခိုးဘူးသူမယူဘူးသူ့ကိုပေးရတာမှတခါတလေသူကတဘောတရားလောက်ပဲယူတယ်မယူဘူးမယူဘဲကတော့အယူကြီးလူတွေအကုန်ကပန်ဆယ်လိုမှပန်ဆယ်လိုပြည့်ရုံလားပြန်မမပြန်မပြည့်ရုံလားလူတော်တော်များများပန်ဆယ်လိုရဲ့လက်ကွက်နဲ့ပန်ဆယ်လိုရဲ့ကြောက်စရာကောင်းတဲ့အကွက်ကိုအပြေပြေပြောမယ်မြွေးရောင်တင်ပြီးပန်ဆယ်လိုလာမှာမလို့ပန်ဆယ်လိုခဏရက်ထားမယ်မြွေးရောင်တင်အရင်ပြောမယ် okay မြွေးရောင်တင်အရင်ပြောမယ်အဲ့မှာတောင်းရင်မြစ်ပေါ်အဲ့ကလေးတွေကိုလည်းပြန်မအပ်ဘူး COC အောက်လည်းမဝင်ဘူးဒီကလေးတွေသူဒီပါဆယ်လုံးနဲ့သူနဲ့ခဲလိုက်တဲ့ project ကိုလုံးမပေးဘူးဆိုတဲ့ကလေးတွေကိုတောင်းရင်မြစ်ပေါ်မျောလိုက်ဆိုတာဘယ်အချိန်မှပြောလဲဆိုတော့အဲ့ကလေးတွေကအရင်ကနောက်ကနေလာဆက်တွေ့တယ်ဆက်တွေ့ပြီးတော့မှအရင်ကဒီအတန်ဖိုင်ကိုဖွင့်လိုက်တယ်နောက်ဒီအတန်ဖိုင်ကိုဖွင့်ပြလိုက်တဲ့အခါကျတော့အဲ့အတန်ဖိုင်မှာအဲ့ UG ကလေးကဘာတူလဲဆိုတာသူတို့သိသွားတဲ့အချိန်မှမှအဲ့ကလေးကိုသူတို့တက်ဖို့ပြင်လာအဲ့အဖွဲ့ကိုသူတို့ရှင်းဖို့ပြင်လာနောက်အဲ့အဖွဲ့ကိုအရင်ပြတယ်အမလေးမျောလိုက်တာဘယ်လိုအားလဲအဲ့မှာဘာပြောလဲဘာဖြစ်တယ်မြွေရောင်တိုင်ခိုင်တဲ့ mission ဘာဖြစ်တယ်အဲ့တော့အဲ့ကနေပြတ်သွားတယ်မသိလိုက်ဘူးအဲ့ mission မှာကျွန်တော်တို့အောက်သွားတယ်ပေါ့နော်အဲ့ဒါကကျွန်တော်တို့ဒီဇာဘကရုံး mission ပေါ့နော်သူက mission ပေးကျွန်တော်တို့ထပ်ဖို့ပြီးမယ်ပေါ့နော်ထပ်ဖို့ပြီးမယ်ဒီကျူဘာကတို့ကြာရီတော့နေလာတိမင်းကျူလေးရှိတာတော့ပေါ့ပေါ့ဆောင်းမပြီးပေါ့နော်ပေါ့နေဒီဇိုင်းတိုင်းပါလေဆောင်းမပြီးပေါ့ဒီဘာကတော့အဲ့လေကျွန်တော်တို့အဲ့ mission ပေါ့နော်လုပ်လိုက်တဲ့ချင်းဘောပေါက်တာဘယ်လိုသဘောပေါက်လဲဆိုအဲ့ဒီမက်ပုံတင်ရုံကိုနင်တို့ကို mission သွားခိုင်းတဲ့မျိုးရံတော်တရားဘာလို့ခိုင်းတာလဲဆိုတော့ဒီမက်ပုံတင်ရုံကပြပချွတ်မဲ့လူတွေကိုထုတ်မပေးလို့အာခိုင်းနေအာခိုင်းနေ mission အောင်လဲအောင်သွားရောပတ်စံပေးမဲ့လူပြောတော့နေရသွားတောင်းတော့သူကဖုန်းခေါ်ဖုန်းမကင်ဘူးဖုန်းကင်လာတော့နင်တို့ဆဲဆိုပြီးသူချထားတယ်ဟုတ်တယ်ဟုတ်တယ်မိုင်ဒါကကလေးတွေကို mission ခိုင်းပြီးပတ်စံမပေးဘဲအာဆဲဆိုပြီးချလိုက်တဲ့ချိန်မှာကလေးတွေကအဲ့အနေမှာဖော်တဲ့အဖော်ဖော်တာကလေးတွေဖော်တာနော်ဟုတ်ရမှာလားတော့တော်တော်ပြောပေးတယ်ကြားတယ်ပေါ့တော့ဒီကောင်ကသူပြောတယ်။ကြာမျိုးရနေတဲ့ကိုယ်တိုင်လည်းပြောတယ်ပေါ့နော်။အဲ့ဒါနဲ့ကျွန်တော်တို့နောက်နေလေကြာရော်ရီ။ဒီအတိုင်းလိုပေါ်တာပေါ့နော်တကယ်ချမ်းနေချာပေါ့လေတော့တကယ်ကြတော့ကာရီလာပြောတယ်နာတော့နေရဲ့ပြတော့ဘာဖြစ်နေကြပြတော့ဟောဟောပြီးတော့ဖုန်းချတယ်လိုက်ရှင်းဖို့ဆိုပြတော့ပေါ့နော်။အဲ့ဒါနဲ့ကျွန်တော်တို့ကဆက်ကလာလေးနော်အမသူလည်းပန်းဆိုင်လို့တလဲရှင်းခိုင်းတာဆိုပါပြီ။ဟာကျွန်တော်တို့ခိုင်းတယ်လိုက်ရှင်းဖို့ဆိုပြတော့ပေါ့နော်။အဲ့မှာကျွန်တော်တို့ပမာဏပါဆယ်တော့ကျွန်တော်တို့တိုင်ခိုင်းတော့ခု UGP ကပန်းကျွန်တော်တို့ကစက်ဆက်ထွက်တာ။အဲ့ကျွန်တော်တို့ကစတ်တွေ့လိုက်တဲ့ချိန်မှာအဲ့ဘတ်ဆယ်လိုကျွန်တော်တို့ဝင်ထပ်ဖို့ပြီးမယ်။အားလုံးမလဲတောင်းပေးတာတယ်။တတိမီချင်းတော့ပေါ့ကျွန်တော်တို့ Okay အဲ့ဘတ်ဆယ်လိုခိမ့်မဲ့ mission အတွက်ထောက်ပတ်ပြီးမယ်ဘလောက်ယူမှာလဲဆိုပြီးဘတ်ဆယ်လိုကသူတို့ကိုမေးတယ်။အဲ့ခိမ့်လိုက်တဲ့ mission ကခုနကရွှေဖြတ်ခိမ့်တဲ့ရွှေသူ့ရွှေတွေကိုသူလာလူတဲ့ရွှေတွေကိုဟိုဖြတ်တိဖြတ်ခိမ့်တဲ့မိသားစုကိုအလန့်ဆိုပြီးရှင်းခိမ့်တာ။နှုတ်ပိတ်ခိမ့်တာ။အပြာမအဲ့ရအပြာမလဲကြရင်အဲ့ကောင်ပေါ်မယ်နော်ခဏလေး။မြင်းရောင်တိုင်းပေါ်မှာမလို့ရဲတော့တိုင်းနဲ့အပြမကမြေပြားကလေးတွေကိုသူ့ရဲ့ဒီအလူခံထားတဲ့နော်အလူလာလူထားတဲ့ရွှေတွေကိုရုတ်ဖြတ်ပြီးပဒိန်တွေမှာရုတ်ဖြတ်ပြီးတော့မှပြန်ပြီးတော့မှနောက်ထပ်ပုံစံအစ်စ်ပြောင်းဖို့အတွက်ခိန်းခဲ့တဲ့ပဒိန်ကိုနှုတ်မလုံလို့ဆိုပြီးတော့မှနှုတ်ပိတ်ခိန်းနေဆိုတာအဲ့မှာပန်းဆယ်လိုလဲကြမှာပုံမယ်ကွာမြွေးလောင်တိုင်းလဲဆိုတော့ဒါကိုမဖော်ပဲနဲ့ခဏလေးရှာလာလိုက်ပန်းဆယ်လိုလဲကြရင်ဒါကိုဆက်ပြောမယ်မြွေးလောင်တိုင်းနဲ့ပန်းဆယ်လိုကလင်မယားတူတူပဲဆိုတော့
อ่าตูเปียวตูมันเนี่ยตูยีเลยปะเลยเซ็งญูเลยล่ะเซ็งเลยญูล่ะไม่รู้ไอ้แม่มาเลยตูพยายามแต่ละตูยีล่ะเอาปอกกระป๋องปอกดิอ๋อตูแม่เยยตูยาก็เปียวล่ะตูอ่ะมาเผลอมาดิอ๋อส่งสิญาตูแม่เยยเปียวล่ะอ่ะตูเยดอลลาร์ยีอิสินน่ะไอ้หลอกไปชื่อไอ้หลอกไปชื่อไอ้หลอกไปชื่อตูเยนักงานดอบอท่าได้ดอลลาร์ยีอิสินน่ะไอ้หลอกไปชื่อปั้นเซลูพอได้ขาจามาเอชาจิตะกั่วชินตะกั่วชินจิปั้นเซลูพอได้ขาใจโหตูซะไปแล้วมาตูไล่ย้อนในหาก็นี่มาบดูอ่ะตูกอนตัดตัวลงตะเลยบดูเนี่ยตูขอตัวตะเลยสรอะกုံลงซะซงพอไปมั้ยบาสุตรอ่ะญัตนาสร้างจีนี่ลงเนี่ยดินะกาวพอมั้ยพอไปอ่ะแหละจม่าอุ้ยหมูอุ้ยหมูไปลุงโกละลุงโกละไปตรุอยู่ท่าเนี่ยตะคุชินสิตะคุชินสิตะเน่ตะမျိုးแท้พอมั้ยบาลุเลยสุตรอ่ะโหตอนละยี้โหเผ็ดโหเผ็ดสีเนี่ยเนาะณตังหน้าดิโหต้องชะนี่ล่ะตาตีโพลุเลยตังหน้ามองมาอีเลยตีโพลุเลยเมย์ลุอ่ะงารุป้ายให้บาเลยสุตรอ่ะน้าบาแท้ให้กะเนาะเมย์ลุอ่ะงารุป้ายให้เตตรอ่ะน้าบาแท้ให้กะเนาะสรดากะဒီရက်အတန်ဖိုင်ကြောင့်မလို့ညွန့်တော့တယ်ဒီရက်ကလေးတွေအတန်ဖိုင်ထွက်သွားတာအဲ့ဒီမှာထောင်ကိုခိန်းတဲ့အတန်ဖိုင်နော်ထောင်ထဲမှာထောင်ထဲမှာထောင်ဝင်စာတွေးဖို့ထောင်ထဲကကလေးကိုထောင်ဝင်စာတွေးဖို့အမေကသွားတယ်အဲ့အမေကိုတိုက်စီဘောကအစင်အဝမှာပါစယ်လက်ဆောင်ပစ္စည်းသွားပေးတာကပါစယ်လိုလုပ်လိုက်တဲ့ကောင်မကြီးနဲ့ညွန့်တော့တယ်လုပ်လိုက်တဲ့ကောင်မကြီးကဖွားယူထောင်ထဲဝင်ကန်ဒီမှာတိုက်စီမှာအဲ့ထောင်ကမှရှိန်ပြီးမှတိုက်စီဘောကနေစင်ပြီးဖွားရက်တွေကိုထည့်ပြလိုက်တာအဖွားရသူတည်သွားတဲ့ပစ္စည်းကသူ့ကိုတေးစေမဲ့ပောက်ကွဲစေတဲ့ပစ္စည်းပါတယ်ဆိုတော့သူလုံးဝမသိဘူးအခွားကြီးရောက်သွားပြီးတော့မှအထက်ထဲကထောင်ထဲကသူ့ကားထွက်အလာကိုထိန်ဆောက်နေတဲ့ကာလမှာပဲအဲ့ဒီမင်းကကွဲသွားတယ်စဉ်းစားကြည့်လေသူတို့ကဘလို့ပုံစံနဲ့ဒီမစ်ရှင်ကိုကလာတယ်အမေနဲ့သားတန်ရုံးစဉ်ကိုဒီမစ်ရှင်ကိုကလိုက်တယ်လို့ကမရက်ဆက်တော့ဘူးလားအဲ့ဒီမှာမမအန်ရအရှက်စိတ်ပါရသွားလဲဆိုအရှက်ဆက်ပါရသွားလဲဆိုဒီထောင်ထဲကကလေးကအရင်ကထောင်ကြနေတဲ့အကိုကြီးကထွက်လာတဲ့ခါကျတော့ငါတို့ကွာတဲ့ထောင်ထဲမှာဘုံကွဲမှုဖြစ်တဲ့ကလေးလေးတိလာတဲ့အဲ့ဘုံကွဲမှုဖြစ်တဲ့ကလေးလေးရတဲ့ထောင်ထဲမှာအာစစ်ကြောကြီးကိုပြန်သွားရတယ်ကွာအဲ့ပြန်သွားပြီးပြန်ရောက်လာတဲ့အချိန်မှာအဲ့ထောင်ရကလေးခမင်းဝါပြီးဘေးရလူတွေကခမင်းဝါပြီးကွာခမင်းမစားနိုင်တော့ဘူးတို့အားလုံးဒီဘုံကွဲမှုနဲ့ပတ်သက်ပြီးတော့မှအားလုံးထောင်ရကလေးကိုစစ်ကြောကြီးပြန်ခေါ်ပြီးရိုက်တာအားလုံး၄ယောက်နောက်အဲ့ကာယကက်ရှင်အမေတေတော်ပါစေဆိုတဲ့ကောင်လေးနဲ့နောက်ထပ်၃ယောက်၄ယောက်ကစစ်ကြောကြီးပြန်လုပ်ပြီးပူပူပတ်ပတ်ရိုက်ထားတာနောက်တော့ခမင်းမစားနိုင်လို့ဘေးရတယောက်ကခမင်းဝါပြီးကွာလို့ဆိုကွာစိတ်မကောင်းအဲ့မှာပါမျိုးဒီရဲ့ UG ကလာဖို့ပြီနောက်အဲ့ထောင်ရဲ့မစ်ရှင်ကမြို့ဝန်တော်တိုင်းနဲ့ပြန်ကြီးခင်းလိုက်တာဆိုအခုမှထွက်လာပြီပြရမယ်နော်ညွေးတော့တင်းနေပြန်ပြီးဒါကိုဟိုတို့ရဲ့အမင်တို့ရဲ့အမင်နဲ့ပြောနေငါအမင်တန်းအဲ့လိုမဟုတ်ဘူးအရင်ရဲ့အမင်ကိုအတန်နဲ့နားတော့ဘူးလေစကားလည်းပြောဘူးလေလူတွေအရင်အမင်အဲ့လားမဟုတ်ဘူးစားလူတိုင်းတည်တယ်နော်ညတို့ပရိပဒါနဲ့ကိုရှော့တီရှက်မပြောနဲ့ဒါနိုင်ငံကြီးမှာအရေးကြီးတယ်မယိုးသားတဲ့လူမတမာတဲ့လူညတို့ဖယ်ဖို့ဖယ်ရမှာညတို့တာဝင်ဘာလို့လူအသက်ပေါင်များစွာရင်းထားတဲ့တော်လည်းကြီးမှာညတို့ပရိပဒါနဲ့အခုအဆုံးကြီးအဲ့အစိတ်နှကောင်ဝင်နေတာကိုညတို့ကလက်ခံနေသေးမလို့ငါလာပေါ်ရတာနော်ဆိုတော့အဲ့မှာအဲ့ထောင်ထဲမှာသွားတွေ့တဲ့ထောင်ဝင်စာသွားတွေ့တဲ့အဖွားကြီးကိုပေးလိုက်တဲ့ကောင်မလေးကိုတိန်ကအဲ့ဒါကွဲစေတတ်တဲ့ဖောက်ခွဲပြီးပစ္စည်းဆိုတာမတိလိုက်ဘူးသူကစာကြအစာတွေပါတွေပဲရေးပို့လိုက်တယ်ပဲသူထင်တာအထဲထဲကိုစာတွေပါတွေပဲရေးပို့လိုက်တယ်ထင်တယ်ဖောက်ခွဲစီတယ်ပစ္စည်းအဲ့အဖွားကြီးတေးပြီးတော့ပါထောင်ထဲကကလေးလေးပါရိုက်ခါရပြီးယူသလိုကျွတ်သလိုနဲ့နော်မတိယုံတမင်မျောယုံတမင်ပဲထောင်ထဲမှာထားရတယ်ဆိုတာတိသွားတဲ့ခါကျတော့အဲ့ကလေးလေးကိုရနောင်နာရပြီးသူတို့ခေါ်လိုက်တယ်ဘယ်ကနေပုံလဲ BBC RF ကနေသူတို့ဒါလိုက်လွတ်လိုက်တယ်အဲ့အပေအရင်ဒီနားနဲ့ stop လိုက်တယ်ဘာလို့တချို့လူတွေကလုံးချုံစိတ်ချတဲ့နေရာမှာမရှိသေးတဲ့အတွက်အရင်ပေါ်ခွင့်မရှိတဲ့အတွက်အရင်ပေါ်လို့မရအောင်အရင်အပြောဆိုတကူတည်းနဲ့သူများကိုပြောနေလို့မျိုးပြောလို့မျိုးတကူတည်းနဲ့အနောက်မှာတည်သွားမယ်အတက်အန်ရဲ့တပုံပေါင်းရှိသေးတယ်ဒီအတက်အန်ရဲ့အတွက်ဒီဟာကို arrange လုပ်လိုက်မယ်သူတို့လွတ်မြောက်လာတဲ့တနေ့ကြရေး BBC RF တကယ်နိုင်ငံတကာတည်င်းကြီးရတယ်သူတို့တေချာလွတ်ပေးလိုက်မယ်ဒါကပြန်ကြီးနဲ့မျိုးနောက်တိတ်မအေနဲ့သားမိခင်တန်ရောစီငါလဲအမေငါသားပေချောင်ရောက်ရောက်ငါလဲတွေ့ပါမယ်မအေတယောက်ရဲ့နော်မြစ်တာလို့အတုံးချပြီးအဲ့မိခင်ကိုတက်လိုက်တဲ့မစ်ရှင်ကိုရရဆက်ဆက်ဆွဲတဲ့လူတက်မျက်လုံးနဲ့နော်မျက်နှာဒေနဲ့မိမရုပ်ပန်ဆယ်လို့နဲ့မျိုးရနောက်တည်းနှစ်ယောက်လုခင်လိုက်တာနားလားဒီပေါ်လာဒီစားနာစားတဲ့ဒီကစီပွားရေးတပါတိတာပဲပေါ့နော်အလမ်ပန်ဆယ်လို့ခေါ်တာခဏလေးပန်ဆယ်လို့ရဲ့ပန်ဆယ်လို့ခိုင်းတဲ့မစ်ရှင်ကတော့ပန်ဆယ်လို့ကသူ့ရဲ့ပုံကိုရေးရခိုင်းတဲ့မစ်ရှင်ဖြစ်နေတယ်ဒါမှဒီမစ်ရှင်ကိုမျိုးစုံစားလိုက်တဲ့ကာတော့ဒီရဲ့လူတွေကမရနိုင်တဲ့ပတ်သက်မှုရှိဘူးအဲ့လိုပြောတာမရှိဘူးရှိမို့သူကပထမတလန်ရှင်းဖို့ဆိုကျွန်တော်တို့ခိုင်းတာဒီကြလေးခိုင်းပြီးတော့ပေါ့နော်အာအာအဲ့ကျွန်တော်ပြင်တော့ပြင်တယ်ဆော့ဖ်တော့ဝင်ရင်ဆော့ဖ်တော့လည်းဟာအပြန်ကြီးခိုင်းနေတာခဏလေးထားလိုက်ကြော်လိုက်မယ်ဟုတ်သူကတလန်လို့ရှင်းခိုင်းလိုက်တဲ့အဖွဲ့ကငါဒါလည်းအပြန်ကြီးထားလိုက်နောက်ပြန်ရင်းလေးကြမှာလားဟုတ်ချက်တော့လည်းဒါကျွန်တော်တို့မရှင်းအကြီးအရင်ဒီမှာတာချောတာဒီပေါ်တော့ငါကြည့်အဲ့မှာအဲ့ရာအရင်အဲ့အတက်ဖိုင်ကိုဖွင့်ပြလိုက်တဲ့နေ့မှာသူ UG ကလေးတွေကိုတောင်းရင်မြစ်ပေါ်မျောလိုက်ဆိုပြီးအတန်ထထုတ်တော့တောင်းရင်မြေပေါ်ကိုညှောလိုက်ဆိုရဲအကံကိုထတ်ထုတ်ပြီးမညှောရအောင်တဲ့ရုပ်မှပတ်ဆက်မှုတော့ကိုချင်းမီကိုစရာတော့အဖန်ခံလာမျိုးအောင်တဲ့ပယောကမကင်းဘူးဆိုတဲ့ဟာဆက်စပ်ဖြစ်တဲ့ဟာကိတူအနေနဲ့စဉ်းစားဖို့အယူကြီးရလူကြီးတွေအနေနဲ့စဉ်းစားဖို့ခေါင်းပါတဲ့လူတွေစဉ်းစားခေါင်းပါတဲ့လူတွေစဉ်းစားဘာလို့မျိုးရအောင်တဲ့ကအာရင်တို့ကိုဇွန်လောက်ပေးတဲ့ဟာကမြန်မာပြည်ရဲ့ပုံနဲ့လုပ်ပေးပြီးသူ recording တွင်းတော့ဘာလို့အမေရိကဟာနဲ့သူ recording တွင်းတာလဲဒါဒီ question ပဲမျိုးရအောင်တဲ့စီမှာဒါမယုံရတဲ့ question ပဲဒါမျိုးရအောင်တဲ့အနေနဲ့ရှင်းရမယ်ဟာခုဒီကလေးတွေကိုတောင်းရင်မြေပေါ်ညှောလိုက်ဆိုတဲ့အတက်ပိုင်မထုတ်ပဲနဲ့အာရင်တင်ထားခဲ့တာအခုထုတ်
ပေးမယ်ဒီကလေးတွေလုံဖို့နော်အဲ့ကလေးတွေကိုရှင်းဖို့30ပေးမယ်ဒီတော့ဆိုတော့တော့ဘူးလေဆောင်းနေအဲ့လိုကြီးတယ်ဝင်မအင်ဂျီရခုဆောင်မှုလက်ခံရှော့ကော်နီယာရှော့ကော်နီယာနောက်ဆုံးရှော့ကော်လို့ပြောတဲ့ကတောင်းရင်ပြောပြခဲ့တာနော်ဟာကြီးကြီးတယ်နော်ဘာကြောင့်လို့ကျွန်တော် COC အောက်ကိုဝင်ခိုင်းလဲဆိုတာသူ COC အတင်းဝင်ခိုင်းတာဘာကပါအမောင်ကြီးတို့လားဒါမှမဟုတ်ရုပ်ပြနေဘူးကျွန်တော်ထိုးစစ်တွေစင်ရတယ်ဘာလို့အစင်းနေချင်တယ်နာမည်နာမည်မကလေးတို့တောင်းရင်မြေပေါ်မျောခိုင်းတာအဲ့ကလေးတို့ရှော့ခေါ်တာတိန်း20ပေးမယ်ရှော့ခေါ်တာဟုတ်ကောဘာသူမဟုတ်လက်နဲ့ပြရမယ်လက်နဲ့ပြရမယ်လက်နဲ့ပြန်ပေးရမယ်တောင်းပြီနော်နားတော့ဆက်နားတော့မပြီးသေးဘူးဟောဆိုလို့ရှိရင်ကျွန်တော်ကသူတို့တင်ရရှိရတော့မဟုတ်ဘူးအချမ်းပတ်ခင်ဗျားတို့အတင်ရရှိရတူတယ်မဟုတ်ဘူးအချမ်းပတ်တယ်ပဲတဲ့သူပထမရှော့ခေါ်တယ်တိန်း20ပေးမယ်ရှော့ခေါ်တယ်မျိုးစုံခေါ်တယ်အချမ်းပတ်ပြောတယ်မရမယ်ဆိုတောင်းရင်မြေပေါ်မျောလဲဆိုသူတိုင်နာဇုံးလေတူတန်ကြီးကိုပြန်ပြီးယူလာလားနော်တူတန်ကြီးပြန်ယူလာလားကဲဆိုတော့မြို့နောင်တိန်ဘာညင်းမလဲဒါကမြို့ရဲ့နောင်တိန်တယောက်ကသွားတဲ့အရာမဟုတ်အနောက်မှာအပြန်မတွဲရဲ့ပါတယ်ကဲအနောက်မှာအပြန်မတွဲရဲ့ပါတယ်အပြန်မတွဲရဲ့ပါတယ်ပြန်မရဲ့ကံတော့ဖွင့်ပြတဲ့ချိန်တိုင်းပုံအပ်ပေါ်မယ်ဘာလို့ဒီထောင်ထဲကမစ်ရှင်ကိုခိန်းနေ?ကလေးတွေကိုမစ်ရှင်ခိန်းနေ။ပတ်ဆက်မပေးဘူးကလေးတွေကိုပေးမယ်ပြောတဲ့ခါကျတတအောင်စားလို့မောင်းထုတ်တယ်။ငါစီကပတ်ဆက်ကိုလိန်တောင်းနေ။ကိုချင်းမီကိုစရာတော်ရဲ့မီတင်တွေမှာသူ့ရဲ့မြန်မာပြည်ရဲ့ဖုန်းကိုပဲဆက်တောင်းနေဇွန်းလေးကိုနော်ဟုတ်လားဇွန်းလေးကိုဒီစစ်ကနေကနေဂရုချက်ကို sorry နော်စစ်ကနေကနေလောက်တဲ့ဂရုချက်အဲ့တော့ဇွန်းမရှိသေးဘူး။စစ်ကနေကနေလောက်တဲ့ဂရုချက်တွေမှာမြို့နောက်တိုင်းကအဲ့စစ်ကနေကနေလောက်တဲ့ဂရုချက်ကိုမြန်မာပြည်ဖုန်းနံပါတ်ကိုတောင်းနေ။ပြီးအတန်ဖန်းတော့သူ့ရဲ့ရောက်နေတဲ့နိုင်ငံရဲ့ဖုန်းနံပါတ်နဲ့သူအတန်ဖန်းတယ်ညနေတော့ရုံမပုံတော့တန်ဖန်းတဲ့ကလေးတွေကိုမစ်ချင်ခိုင်းတယ်မခိုင်းတော့လက်နဲ့တွေကိုပြန်တောင်းတယ်တောင်းလာကကိုချင်းမီကိုစရာတို့အဖမ်းခံလာတယ်လက်နဲ့စင်းလစ်အတိန်တောင်းတယ်တော့အဲ့စင်းလစ်အတိန်တောင်းတယ်တောင်းပြီးတော့မှကလေးတွေကိုချော့ကော်မျိုးစုံခေါ်လို့မရတဲ့ခါတော့တောင်းရင်မြစ်ပေါ်မျောလိုက်ဆိုတဲ့အတန်ဖိုင်ဒါကနင်တို့ပြောတယ်လေ ICC ICJ ကိုမအေလုံးတဲ့သူငါသွားမှာမဟုတ်နင်တို့သွားမှာနင်တို့ကဆွဆွဲတဲ့အရာကတက်တည်မခိုင်းတော့ဘူးလူတက်တည်မခိုင်းတော့ဘူးအတန်တက်တယ်မခိုင်းတော့ဘူးဗီဒီယိုတက်တယ်မခိုင်းတော့ဘူးတောင်းရင်မြို့ကိုမျောတဲ့အတန်လည်းမချားရဘူးလည်းပြန်ပေါ်မယ်နော်ကဲနောက်ပြီးတော့မှတို့ကအာသူနဲ့အပြန်မနဲ့ဗာလေနောက်တစ်ခုရှိသေးတယ်ပြည်သူတွေရောနော် PDF ပြောနားလိုက်ပြီတင်နော်ဗာလေရှင်းပြမယ်နောက်တစ်ခုရှင်းပြမယ်တို့ UGD အတွက်အလူခံတာတစ်ခုရှိတယ်တောင်းရင်မြို့ပေါ်ကဟာကိုပြန်ဖွင့်ပြမယ်မဖွင့်ပြခင်ဒီမှာခဏလေးနော်ပြန်ဖွင့်ပြမယ်အဖွင့်ပြခင်ဒီမှာမချားလိုက်ဘူးလေတောင်းရင်မြေပေါ်မျောလိုက်မယ်ဆိုလဲဟာမချားလိုက်ဘူးလေပြန်ဖွင့်ပြနော်ခဏလေးသူတို့ကအဲ့ဒီရဲ့